Venga, va. Sini ni, ကျွန်တော်ရညပိုင်း live show လေးစပါပြီ။ကျွန်တော်နည်းနည်းနောက်ကျသွားပါတယ်။အားလုံးမင်္ဂလာပါ။အားလုံးမင်္ဂလာပါ။Official posting this on Twitter. ဒီဒီနေ့စနေနေ့ကျွန်တော်ရညပိုင်းပြီပေါ့ယူကရိန်းအပိတ်တင်းလေးပေးကြပါလေဒီယူကရိန်းမှာဒီခရိုင်းမီးယားကျွန်းဆွယ်ကအောက်မှာတို့ဒီခရိုင်းကကျွန်းဆွယ်ရှိပါလေကျွန်းဆွယ်နဲ့ရုရှားပြည်မကြီးနဲ့ဆက်သွယ်တဲ့တံတားဒါဒါမှဒီနေ့ပောက်ကွယ်မှုဖြစ်ပါတယ်ယထာတွေကြီးပုံမှာရှိတယ်လောင်စာစီတွေတင်လာတယ်ယထာတွေကြီးပောက်ကွယ်မှုဖြစ်တာပါအဲ့တော့ဒီဘက်မှာရုရှားရှိတယ်ရုရှားနေပင်လယ်ရှိတယ်ပင်လယ်တွေဒီမှာခရိုင်းမီးယားကျွန်းဆွယ်ရှိတယ်ဒီကျွန်းဆွယ်ကိုရုရှားကနေထိုက်ဆက်ွယ်ထားတဲ့တရားထူရပါတယ်2018တုန်းကဖွင့်ထားတာပါပူတင်ကဒါသူ့နိုင်ငံဖြစ်သွားပြီးတော့ကျင်းညာပြီးတော့ဒါအောင်မြင်စာနဲ့ဒါဖွင့်ပွဲလုပ်ထားတဲ့တရားကြီးပါအဲ့ဒီတားကအဓိကဒီခရိုင်းမီးယားကိုရုရှားဘက်ကဒီစီးရီးရဒီအထောက်ပံ့တွေ supply line ကြောင့်စီးရီးစီးပစ္စည်းတွေဒီစက်သားတွေပို့နေတာပါအဲ့ရနေတဆင့်မှာသူကဒီခရိုင်းမီးယားနေတဆင့် gas town bank ဒီ ukraine ကာဆန်ဒီတာကိုသူကအဓိကထောက်ပို့လုပ်နေတဲ့လမ်းကြောင်းမှာဒီနေ့မနေ့ကအကြီးကျယ်ပောက်ကွယ်မှုဖြစ်ပါတယ်Ukraine ဘက်ကရုရှားဘက်ကတော့ကြီးညာတာကဒါဟိုလုံစားစီကံပောက်ကွဲတဲ့ဘာညာပေါ့အမှန်ကတော့ကြီးရတာဒီ Ukraine ရဲ့တံပြန်ထောက်လှမ်းရေးကနေပြီးတော့ဖောက်ခွဲလိုက်တာပါအဲ့တော့တရားကြီးတော့ကြိုးမကြပါဘူးဒီတရားကြီးပေါ်မှာရှိနေတဲ့ယထာပေါ့နော်ယထာတွေကြီးမိလောင်နေတယ်ပေါ့အဲ့ယထာကြီးအတွေ့ကလည်းဒီရုရှားကနေပြီးတော့ Ukraine ကိုအဓိကပို့ပေးနေတဲ့ဒီစီးထောက်ကူပစ္စည်းတွေပါအဲ့တော့ရုရှားကတော့ဒါပြန်ပြင်มาပါဒို့တော့လေအဲ့ဒီပြန်ပြင်မဲ့နှစ်ပတ်သုံးပတ်အချိန်မှာယူကရိန်းဘက်ကရုရှားရဲ့လာတဲ့ထောက်ပူရေးလမ်းကြောင်းကိုဖျက်တောက်နိုင်တာဖြစ်တဲ့အတွက်အဲ့ဒီအတွင်းမှာကာဆန်မျိုးတို့ဒီခရိုင်းမီးယားတို့ကိုပြန်ဖိနှိပ်နေတဲ့အခွင့်အရေးရပါတယ်ဆိုပြီးတော့အားလုံးသုံးသပ်ပြောဆိုနေကြပါလိမ့်အဲ့တော့ဒီအဲ့ဒီတားကတာဒီတော့အကြီးကျယ်အခမ်းအနားလုပ်ပြီးတော့ဒီဖွင့်ပွဲလုပ်ထားတာပါအဲ့တော့ယူကရိန်းဘက်ကဒီစီးရီးအသားတွေရနေတာပေါ့နော်မြို့တော်တော်များပြန်သိမ်းနေတယ်အေရီယာမိုင်းစကွဲတော်တော်များကိုပြန်ရနေတယ်ပေါ့နော်အဲ့ဒီထဲမှာမှတနေ့တနေ့သူကတက်ကရှိကိုတူတူလာတယ်မြို့ထဲမှာမှဒီအနေက BBC နဲ့အင်တာဗျူးမှာတဘရာဇလန်စကီပြောသွားပါလိမ့်တဘရာဇလန်စကီကတော့ဒီပူတင်နဲ့ပတ်သက်ပြီးမေးတာပါအဲ့တော့ပူတင်ကနျူကလ িয়ার သုံးရင်လည်းသုံးတယ်မသုံးရင်လည်းမသုံးဘူးပေါ့အဲ့ဒီနျူကလ িয়ার သုံးနိုင်လိုက်ကိစ္စကိုမေးတာဒါသူကိစ္စပေါ့နော်သူတို့ကတော့ဒီသူနေမြေတွေကိုရအောင်ပြန်ယူမယ်သူတို့ရှေ့ဆက်ပြီးတော့လည်းတွားနေတယ်အဲ့ဒီထဲမှာမှပူတင်ကသမရဇလန်စကီပြောသွားတာပါဒီပူတင်ကနျူကလ িয়ার ကိုလည်းမကြောက်ဘူးလေပူတင်ကြောက်တာတစ်ချက်ပဲရှိတယ်သူပြည်တွင်းကရုရှားပြည်သူတွေနဲ့ပြည်တွင်းကနိုင်ငံရေးသမားတွေပြည်တွင်းကသူ့ရဲ့အတိုက်ခံတွေကိုပဲသူကြောက်တာဘာလို့သူ့ကိုဖြုတ်ချနိုင်လဲသူ့ကိုအာဏာလက်မဲ့ပြအောင်လုပ်နိုင်တယ်ယူယူလီပဲနော်အမေရိကန်ကရုရှားကိုလာသိမ်းပြီးတော့ပူတင်ကိုအာဏာဖြုတ်ချဖို့ဆိုတာဘယ်တော့မှဖြစ်နိုင်ဘူးလှုပ်လဲမှာလှုပ်လဲလုံးမှာမဟုတ်ဘူးဒါတပည့်ကပါစစ်တရားကပါစစ်လဲမဟုတ်ဘူးယူကရိန်းကလည်းရုရှားကိုသာသိမ်းပြီးတော့ပူတင်ကိုဖြုတ်ချနိုင်မှာမဟုတ်ဘူးအဲ့တော့သူကတော့ပူတင်ကသူ့မှာရှိတဲ့လက်နက်တွေကိုသူထုတ်သုံးနိုင်တယ်
ပူတင်မကြောက်ဘူးသူမပူတင်ကြောက်တာသူ့ပြည်တွင်းကပဲဘယ်သူလဲပြည်တွင်းကပြည်သူတွေသူ့ကိုဖြုတ်ချနိုင်တယ်သူ့ကိုအာဏာလက်မဲ့လုပ်ပေးနိုင်တဲ့လူကသူ့ပြည်တွင်းကသူ့ရဲ့ဘူချုပ်တွေဖြစ်ရင်ဖြစ်မယ်ဗျာသူ့ရဲ့သူ့ကိုဖြုတ်ချနိုင်တဲ့လူတွေပေါ့သမွေပြည်သူတွေပေါ့အဲ့ဒါသမရဇလန်စကီရဲ့အင်တာဗျူးရဲ့အနှစ်ချုပ်ပဲအာဏာရှင်ကြောက်တာပြည်သူပဲကျွန်တော်တို့ထင်နေတာပြည်သူတွေကအာဏာရှင်ကိုကြောက်တယ်ထင်နေတာပြည်သူတွေကအာဏာရှင်တွေကိုကြောက်နေရတယ်လို့ထင်တာအဲ့တော့အာဏာရှင်တွေကပြည်သူကိုကြောက်တဲ့အတွက်ပြည်သူတွေကိုအကြောက်တရားနဲ့ဖိတာသူကြောက်လို့သူ့ကိုလှမ်းမှာဆိုလို့သူ့ကိုပြန်ပြောမှာဆိုလို့သူ့ကိုပြန်လှုပ်မှာဆိုလို့အဲ့တော့အဲ့လိုမျိုးပြည်သူကပြန်ထလာပြီဆိုပြည်သူတွေပြန်မထလာအောင်ဒီမစည်းလုံးလာအောင်အမျိုးမျိုးနဲ့သူတို့ကအာဏာရှင်ကတွေးခွဲမှာအမျိုးမျိုးနဲ့ရန်တိုက်ပြီးမှာအမျိုးမျိုးနဲ့သူတို့ဘက်ကလူတွေကအာပီဒီကဘာဖြစ်တယ်ပီဒီကမတရားလုပ်ခံနေရတယ်ဟူလူကလုပ်တယ်အန်ယူဂျီဝန်ကြီးတွေကဘာဖြစ်တယ်ဟူလူကတော့ဘာပြောနေတယ်ဟူလူကအများများဝိုင်းပြောတာပါပြည်သူကိုအများဝိုင်းပြောတာဘာဖြစ်တော့သူတို့ကြောက်တာပြည်သူပဲအဲ့ဒီစကားသည်အပြည့်လို့လဲဆိုအာနာရှင်မြန်မာပြည်ကအာနာရှင်ကိုလေအာဆီယံကလာဖြုတ်ချလို့မရဘူးအမေရိကန်ကလာဖြုတ်ချလို့မရဘူးနီတိုးလာဖြုတ်ချလို့မရဘူးအိန္ဒိယလည်းမရဘူးတရုတ်လည်းမရဘူးရုရှားလည်းမရဘူးပြည်သူကပြည်တွင်းကပြည်သူပဲအော်ဒါဒီအလွန်တန်မိုးရှိသောယူကရိန်းသမ္မတကြီးယူကရိန်းသမ္မတကြီးတကမ္ဘာလုံးမှာ very popular နော်အခုကသူကတကယ်ခေါင်းဆောင်အဲ့တော့ very popular ဖြစ်နေတဲ့ဒီအလျံထင်ပေါ်ကျော်ကြားနေတဲ့ကမ္ဘာခေါင်းဆောင်ယူကရိန်းသမ္မတကြီးနောက်ဆုံးဒီရုရှားပဋိပက္ခနဲ့ပတ်သက်ပြီးမနေ့က BBC နဲ့လုပ်တဲ့အင်တာဗျူးမှာပြောသွားတာအဲ့တော့ BBC သတင်းတောက်ကိုမေးတယ်ယူကရိန်းသမ္မတကြီးနဲ့သူတနင်္ဂနွေကျော်အင်တာဗျူးလုပ်တဲ့အချိန်မှာဒီဘက်ကမေးတယ်ပေါ့နော်သူတတူဘီဘီစီတင်တဲ့ပညာသူကဘလို့ခံစားရလေဒီသမ္မတကြီးဒီဇလန်စကီကအဲ့မှာသူကအရန်နှွေးထွေးတယ်သူကတဲ့ဟိုအနှစ်50ရှိပြီနော်ကမ္ဘာကောင်းဆောင်နေနဲ့အင်တာဗျူးလုပ်ခဲ့ရတဲ့အတွေ့အကြုံသူ့မှာရှိပါတယ်တဲ့ဒါပေမဲ့ဒီကောင်းဆောင်ကသူများနဲ့မတူဘူးသူကနိုင်ငံရေး background ကြီးသူအရင်ရုပ်ရှင်မင်းသားနော် TV series တွေတွေနာမည်ကြီးတဲ့တရုတ်ဆောင်အဲ့ရနေသူဖြစ်လာပြီးတဲ့အချိန်မှာသူ့ရဲ့ပြောဖို့ဆိုမှုကတော့တမျိုးဟုတ်တယ်ဒါပေမဲ့စကားပြောကြည့်လိုက်တဲ့အခါမှာတခြားကပတ်ခေါင်းဆောင်တွေမှာမတွေ့ရတော့ဘူးဒရင်တောက်တွေကိုဆက်ဆံလာပြီတော့နော်တခြားကပတ်ခေါင်းဆောင်တွေအင်တာဗျူးလုပ်တယ်ဒါပေမဲ့ဒရင်စားဒရင်တောက်တွေကိုမနေတွေ့ဘူးပေါ့ပြောချင်တာအချိန်တိုင်းဒရင်အင်တာဗျူးလုပ်ခါကြီးလာထိုင်လိုက်မယ်ပြောစရာရှိတာပြောပြီးထွက်သွားမှာအဲ့လိုမဟုတ်ဘူးလေသူကအရန်တွေးထွေးတယ်တဲ့တော့ဝဲသူရဲ့စိတ်တက်ကအရန်တန်ပါလေသူရလိုချင်တာကိုရအောင်ယူမဲ့စိတ်တက်ရှိတယ်တဲ့ဒါ BBC သတင်းတောက်ရဲ့မနေ့ကအင်တာဗျူးပါအဲ့ဒီသတင်းကလည်းတကဘာလုံးမှာစီရန်စာကိုကပြီးပြောနေပါလေဒီဒီအင်တာဗျူးသူရဲ့မှတ်ချက်ပါမွေးထွေးမှုရှိတယ်သူအသေးစိတ်ပြည်သူကိုပဲအာရုံစိုက်တယ်သူပြည်သူကိစ္စကိုပဲသူကအာရုံစိုက်တယ်သူပြည်သူတွေအတွက်ပဲသူကအလုပ်လုပ်နေတယ်ပြီးတော့နှွေးထွေးမှုရှိတယ်အဲ့တော့အာနာရှင်တွေကြောက်တာပြည်သူလက်နဲ့မဟုတ်ဘူးအဲ့တော့အဲ့ဒါဒီဒါကျွန်တော်တို့ဒါလေးလာစရာပေါ့အဲ့တော့ယူကရိန်းစစ်ပွဲကရှိဆက်ပြီးတော့ယူကရိန်းဘက်ကဖိနေပါပြီရုရှားဘက်ကလည်းအခုအစ်စ်တို့စုဆောင်တဲ့လူတွေအားလုံးကိုဒီလူစုပြီးတော့ head count လို့ခေါ်တာပေါ့လူရှိရင်ပြီးရောဆိုလို့ရှေ့တန်းကိုအတင်းပို့ပေးနေတယ်အဲ့တော့ရုရှားဘက်ကလုံးဝစီဒီစစ်ကူ
ကအရေးချင်းမရှိတဲ့အရေးသွေးမရှိတဲ့လူတွေကိုတော့လည်းသူတို့ကအရှုံးနဲ့ရင်ဆိုင်နေရတာတွေဒါတွေတော့ဖြစ်လာတော့အဲ့တော့ယူကရိန်းဘက်ကပို့ပြီးလေ့ကျင့်ထားတဲ့လူတွေစိတ်သက်ရေးရတာတဲ့လူတွေရုရှားဘက်ကတော့စိတ်သက်ရေးရလည်းမသားတဲ့မလို့စိတ်သက်ရေးရလည်းစိတ်သက်ကြနေတဲ့လူတွေအတင်းကျပ်ရှိတဲ့ကိုပို့ထားရတယ်လူတွေတခါပူတင်ဘက်ကကြည့်ပြန်တော့လေသူကပြည်တွင်းမှာသူကဒီရုရှားနေမျိုးရအောင်လုပ်ပေးနိုင်တယ်သူပြည်တွင်းရုရှားပြည်သူတွေအတွက်သူဘာရအောင်လုပ်ပေးနိုင်လဲဆိုတာကို तू ကပြည်တွင်းအတွက်ပဲကြည့်တာပြောချင်တာကပူတင်ကပြည်တွင်းနိုင်ငံရေးကိုပဲကြည့်တာပြည်တွင်းကသူ့ပြည်သူတွေကိုဘယ်လိုလဲရမလဲဒါပဲသူစဉ်းစားနေတာအဲ့တော့အချိန်တွေရတော့ယူကရိန်းဘက်ကအာသာချက်တွေရှိတယ်ဒါပေမဲ့ပေးဆက်မှုတွေကတော့အများကြီးပဲခြေတံစစ်မြေနဲ့ပြည်နေမှာရုရှားဘက်ရဲ့ခံစစ်စီးကျိုးသွားတာပေါ့အဲ့ဒါကိုယူကရိန်းဘက်ကဖိပြီးတော့တဖြည်းဖြည်းဝင်တိုက်နေတယ်အမြောက်တွေလည်းပြည်တယ်အမျိုးစုံပေါ့နော်အပြင်းထန်ခြေတံမှာတော့တိုက်ခိုက်မှုတွေအများကြီးကြုံရတယ်ယူကရိန်းပြန်သိမ်းလိုက်ရတဲ့မြို့ရွာတွေကြေးရွာတွေမှာလူတွေအစုလိုက်အပြုံလိုက်နှိမ်မှနှိပ်ဆက်တပ်ဖြတ်ထားတဲ့အုပ်ဂူတွေအများကြီးတွေ့ရတယ်လူတွေຢာနဲ့ຢာနဲ့ကြည့်ပြီးတော့ရုရှားဘက်ကဒီမြုံနှံထားတာတွေအချင်းစခန်းတွေရုရှားဘက်ကဒီစစ်ကြောရေးနှင်းမှနှိပ်ဆက်ရေးစခန်းတွေအများကြီးတွေ့ရတယ်စစ်ရာဇဝကျူးလွန်မှုတွေအထောက်အထားတွေအများကြီးတွေ့ရတယ်ပြီးတော့ရုရှားကစစ်သားတွေကတန့်နေလက်နက်တွေကိရိယာတွေကိုထားခဲ့ပြီးထွက်ပြေးတာသူတို့ရဲ့ဒီပစ္စည်းကိရိယာတွေကိုမသိဆောင်သွားနိုင်တော့ဘူးအဲ့တော့အကြီးကျယ်အရှိတမ်းမှာတော့အရှုံးလေးဖြစ်နေတယ်အဲ့ဒီတော့ဒီပူတင်ကလက်စားချေတဲ့အနေနဲ့တခြားမျိုးကြီးတွေကိုပြစ်မှောက်ကိုလည်းစိုးရင်နေရတယ်ဒါပေမဲ့မနေ့ကတော့ပူတင်ကကီယက်မျိုးတော်ကိုတခုပြန်ပြစ်တယ်ဒါပေမဲ့ဒီတစ်ခါတော့ဒုံးကျည်မဟုတ်တော့ဘူးပြောချင်တာကသူ့မှာဒုံးကျည်အလုံးလောက်မရှိတော့တဲ့သဘောပဲဒါပေမဲ့လည်းသူအရေးကြီးတဲ့ကိစ္စတွေအတွက် safe လုပ်ထားတာလည်းဖြစ်မယ်မနေ့ကပြန်ပြစ်တာအီရန်က drone နဲ့လာတိုက်တာအီရန်ကသူဝယ်ထားတဲ့ drone နဲ့မနေ့ကကီယက်မျိုးတော်ကိုလာပြစ်တာအဲ့တော့သူဒီအရင်တော့ကလို့အဝေးပြစ်လောင်းချအဝေးပြစ်ဒုံးကျည် missile ဒုံးကျည်တွေနဲ့ပြစ်တာမှအဆင်မရှိတော့ဘူးလေပြန်နဲ့လာဖို့ဆိုဝေးသွားပြီပြောချင်တာကသူ့မှလည်းအလုံးအလောက်မရှိတာလည်းဖြစ်ရင်ဖြစ်မယ်တခြားစဉ်းစားထားတာလည်းရှိမှာပေါ့အဓိကကဒီအီရန်ကဝယ်ထားတဲ့ drone တွေကိုသုံးတယ်ဒါကိုကြည့်ချင်အပြင်ရုရှားဘက်မှာဒီကျွန်တော်ပြည်တွင်းကကျွန်တော်တို့အာဏာရှင်တွေကသူကလက်နက်တွေပြီးပေးနေတာသူ့မှာကလုံလုံလောက်လက်နက်ကိရိယာမရှိတော့ဘူးပြောချင်တာကသူကရေရှည်သူက safe လုပ်ထားပြီသူဖြုံးလိုက်တဲ့လက်နက်တွေကိုပြန်အစားထိုးပြီးတော့သူ့မှာလုံလောက်မရှိဘူးယူကရိန်းမှာကတော့အလုံလောက်ရှိတယ်စစ်ပွဲရဲ့ပြောင်းပြန်ပေါ့နော်ပထမပိုင်းမှာရုရှားကအလက်နက်ကိရိယာအလုံလောက်နဲ့တိုက်တယ်ယူကရိန်းကခံလိုက်ရတယ်အလုံလောက်မရှိဘူးဒီကမျိုးတွေမျိုးတွေကိုသူကအင်အားအသာနဲ့ဝင်သိမ်းသွားတယ်အဲ့ဒီမှာကဘာကြီးကစီးပွားရေးပိတ်ဆို့ပြီးတော့ရုရှားကိုဝိုင်းရံပြီးတော့အထူးကြံလို့ရတဲ့အချိန်မှာသူ့မှာရှိတဲ့ပစ္စည်းတွေသူထပ်ထုတ်ဖို့အတွက်ဒီပညာခက်ခဲရှိမယ်၊ကုန်ကြမ်းခက်ခဲရှိမယ်၊တခြားခက်ခဲရှိတဲ့ကြတော့သူကပစ္စည်းထပ်ထုတ်တာတဖြည်းဖြည်းလျော့လာတဲ့အချိန်မှာယူကရိန်းကိုကြတော့အနောက်နိုင်ငံကအမေရိကန်ဥဆောင်တဲ့ NATO နဲ့ UK တို့ကဒီလိုချင်တဲ့ဒီလက်နက်တွေကိုထပ်ပေးတယ်။ထပ်ပေးတဲ့အရုရှားဘက်ကသူ့ရှိတဲ့လက်နက်အင်အားတွေကြာကြာလာတဲ့အချိန်မှာယူကရိန်းဘက်ကလက်နက်အင်အားတွေပူပူကောင်းလာတယ်။အဲ့ဒီမှာစစ်ပွဲအနေထားဒီအပြောင်းလဲဖြစ်သွားတာဘူယူကရိန်းဘက်ကတခါပရမရုရှားကတိမ့်နေချီတဲ့လူတွေလာယူကရိန်းကရှိတယ်မရှိဘူးမျိုးဒါပေမဲ့အဲ့ဒီအချိန်မှာလူအင်အားကိုလေ UK နိုင်ငံမှာခေါ်ပြီးစစ်သင်တန်းပေးတာအထူးစစ်သင်တန်းဂျာမနီနိုင်ငံမှာအမေရိကန်ကခေါ်ပြီးအထူးစစ်သင်တန်းပေးပြီးတော့ရုရှားဘက်ကလူအင်အားတွေတိုက်ပွဲမှာကြာတာတသိန်းလောက်ရှိနေပြီလေဒေတာက2000 3000နဲ့ဒဏ်ရာ600တသိန်းလောက်ရုရှားဘက်ကလူအင်အားတွေထိခိုက်နေတဲ့အချိန်မှာယူကရိန်းဘက်ကကျတော့သူထပ်ဖြစ်တဲ့အင်အားတွေကိုကနတော့ UK အမေရိကန်နဲ့ဥရောပနိုင်ငံတွေကစစ်သင်္ဘောတွေထပ်ပြီးတော့သူ့ဘက်မှာအင်အားလည်းတက်လာတယ်။အဲ့တော့ချင်းခွင်းညာတို့ဘယ်လန့်လုတဲ့ချိန်မှာရုရှားဘက်ကလက်နက်လေတဖြည်းဖြည်းနှဲလာပြီ။စစ်သားအင်အားလေ train လုထားတဲ့စစ်သားနော်လူကတော့ရှိမှာပေါ့။လေ့ကျင့်ထားတဲ့တိုက်ရိုက်ခိုက်ရပြည့်တဲ့စစ်သားလေအင်အားနဲ့တဲ့ချိန်မှာ Ukraine ဘက်ကလက်နက်လည်းတာလာတယ်။တိုက်ရိုက်ခိုက်ရစစ်သားလည်းတာလာချိန်မှာ Ukraine ဘက်ကခံစစ်ကနေတိုက်စစ်ကနေမျိုးတွေပြန်သိမ်းတာ။အဲ့ဒါအမေရိကန်နဲ့အနောက်နိုင်ငံသွားတယ်စစ်ဘူဟာပဲကျွန်တော်တို့လည်းဒီတိုင်းပဲလीကျွန်တော်တော်လိုင်းရေးစတဲ့အချိန်မှာကျွန်တော်တို့မှာအင်အားမရှိဘူးသူ့ဘက်ကအင်အားအသာနဲ့ကျွန်တော်တို့ကိုလှုပ်တယ်လှုပ်တယ်လှုပ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ကအင်အားစုဆောင်တယ်ပတ်စံလည်းမရှိဘူး
အဲ့ဒီမှာသူ့ဘက်ကလည်းကျွန်တော်တို့ဘက်မှာလည်းဒီကျွန်တော်တို့ရဲ့အာဏာရှင်များဘက်ကအကြဆုံးတွေတန်ရတွေနဲ့စိတ်တက်ကြီးရမိုးရွယ်လေးတွေကြဆုံးလာတယ်ရုရှားစစ်တပ်အတိုင်းမြန်မာပြည်မှာလည်းဖြစ်တာကျွန်တော်တို့ဘက်ကစစ်တပ်အင်အားပူတက်လာတယ်ကျွန်တော်တို့ဘက်စုဆောင်တဲ့ငွေကြေးတွေပူတက်လာတယ်လက်နက်အင်အားတွေလည်းပူတက်လာတယ်နှီးပညာတွေလည်းပူရလာတယ်ဗနာမင်းရသတင်းစာရှင်းလင်းပွဲအရာသူတို့ဘက်ကကြတော့စိတ်တက်အင်အားတွေကြလာတယ်ကျွန်တော်တို့ဘက်ကိုထွက်ပြေးလာတဲ့စီဒီအန်လုပ်တဲ့လူရှိသလိုပြောင်းဝင်လာတဲ့လူရှိသလိုကြားလာတယ်သူတို့ဘက်ကအရှုံးကြီးများလာတယ်ထပ်ဖြစ်ဖို့လည်းလူရင်းဟာမရှိဘူးသူတို့ဒီကုန်းလန်းလာလို့မရဘူးရဟဲ့ရင်နေနဲ့လာနေရတဲ့အချိန်မှာကျွန်တော်တို့ဘက်ကပူတာလာအဲ့ဒီတာလာတဲ့အားသာချက်ကိုယူကရိန်းကရုရှားကအကြယူကရိန်းအတက်ဖြစ်တယ်လို့ပဲကျွန်တော်တို့သူတို့ဘက်ကအကြကျွန်တော်တို့ကအတက်ကဒီတစ်နှစ်ကိုကျွန်တော်တို့ကအပြီးသက်တိုက်ပွဲဆင်နွှဲမယ်ဆိုပြီးတော့မနေ့ကကြေညာတာဒါရည်ရွယ်ချက်ပေါ့ vision ပေါ့အဲ့တော့ဒါတော့ကျွန်တော်တို့ကတာဒီကမ္ဘာအခုကြီးအပြည့်ဝယူကရိန်းတော့မရပြီမလေဒီကမ္ဘာလုံးမှာရှိတယ်မြန်မာပြည်ပွားတွေရဲ့အခုကြီးကတော့အပြည့်ဝရတာလေအဲ့တော့ဒီတွင်းမှုပဲအာဏာရှင်တွေကကြောက်တာအဲ့တော့ယူယူလေးပဲစဉ်းစားကြည့်လိုက်အာဏာရှင်တွေဟာပြည်တွင်းအင်အားကိုပဲကြောက်တာဖြစ်တဲ့အတွက်ပြည်တွင်းမှာအာဏာရှင်နဲ့ဆူနေနေတဲ့လူတွေငြင်းချင်ရေးလုပ်နေတဲ့လူတွေလက်နက်ကိုင်အဖွဲ့အစည်းတွေနိုင်ငံရေးပါတီတွေတမန်စီပွားရေးပြည်သူတွေကအာဏာရှင်တွေကြောက်တဲ့ပြည်သူတွေကအာဏာရှင်နဲ့ဘလူးပလဲလုပ်နေခြင်းသည်အာဏာရှင်အသက်ဆက်ဖို့လုပ်နေတာမဟုတ်ဘူးလားအဲ့ဒီပြည်သူတွေကတယောက်မှမပါရင်ဒီအာဏာရှင်ပြုတ်ကြပြီအဲ့တော့အာနာရှင်ကြောက်တာအမေရိကန်မဟုတ်ဘူးအာနာရှင်ကြောက်တာအာဆီယံမဟုတ်ဘူးပြည်သူအဲ့တော့အဲ့ဒီပြည်သူတွေကနေမှာအာနာရှင်နဲ့ဘလူးသူကရာဇမပြည်သူကိုသူနဲ့ဘလူးပလဲလို့သူကလှုပ်ထားမှာအဲ့ဒီထက်အောင်အာနာရှင်ကြောက်တဲ့ပြည်သူကကိုယ့်ကိုကြောက်နေမှသိရတာနဲ့အာနာရှင်နဲ့ခက်တီခက်တတန်းဆက်ဆံရမှာလေကျွန်တော်ပြောတာနိုင်ငံကြီးမလုပ်ချင်လဲပါဇက်ပိတ်ပြီးအိမ်မှာနေလေဘယ်သူမှလာမဖမ်းဘူးလေအဲ့လိုမဟုတ်ပဲနိုင်ငံကြီးသမားနိုင်ငံကြီးသမားနိုင်ငံကြီးတွေပါတီတွေထောင်ပြီးတော့ရုပ်ောက်ပေါ်မှာဝင်ပြပြီးအာနာရှင်နဲ့အတူသွားပြီးအစည်းအဝေးထိုင်နေတဲ့လူတွေကအာနာရှင်နဲ့လူတွေဖြစ်သွားပြီမဟုတ်အာနာရှင်ကိုအသက်ဆွနေတဲ့လူဟုတ်ဟုတ်လားအာနာရှင်နဲ့ငင်းငယ်မဆွနေခြင်းဘူးဆိုလေကိုယ့်အကိုကိုယ့်ရဲ့အီးကိုအီးအီးအာကိုလေသက်စကမ်းမှာအေးစေးထိုင်နေလက်နဲ့ကြိုက်ထားလေအဲ့တော့အာနာရှင်ကအာနာရှင်ကသက်ဆွနေတယ်ဆိုတဲ့ကအာနာရှင်စီယုံမှုကိုခံပြီးတော့အဲ့ဒီအာနာရှင်ကြောက်တဲ့ပြည်သူတွေကနေအာနာရှင်နဲ့အတူတူသွားနေခြင်းသည်အာနာရှင်ကိုအသက်ဆက်အောင်လုပ်တဲ့အာနာရှင်တွေမဖြစ်နေဘူးလားတို့တကမာလုံးကတော့ဆက်ရှင်လုပ်ကြပါအာနာရှင်ကိုဖိအားပေးပါကိုကြတော့အာနာရှင်ကိုဆက်ရှင်မလုပ်ဘူးအာနာရှင်နဲ့ဘလူးပလဲလုပ်နေတယ်အာနာရှင်ခေါ်တဲ့အစည်းအဝေးပွဲတွေတက်တက်နေတယ်အာနာရှင်နဲ့အာနာရှင်နဲ့ဒီနိုင်ငံရေးကစားပွဲကြီးမှာပါဝင်ဖို့အတွက်ဒီ2008ကြီးကနေတဆင့်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အတူရုပ်ောက်ပွဲကြီးလုပ်မှာကိုဝင်ပြိုင်မဲ့ပါတီကိုယ်စားလှယ်တွေနဲ့ပါတီလုပ်ဖို့အတွက်ဝင်ပြိုင်မှုလုပ်နေတယ်ပြောဒီဒီလိုအာနာရှင်အာနာရှင်ပေးမဲ့နိုင်ငံရေးသမားဘဝကိုခံယူခြင်းနဲ့အာနာရှင်ကိုအမှန်တိုင်းပြောတဲ့အာနာရှင်ဆန့်ကျင်တဲ့ထန်းစည်းထောင်ကြတဲ့နိုင်ငံရေးသမားဘဝမဖြစ်ချင်တော့ဘူး။ဒါကြောင့်အာနာရှင်ပေးမဲ့နိုင်ငံရေးသမားဘဝအာနာရှင်သကောင်းပြုမဲ့နိုင်ငံရေးသမားဘဝအာနာရှင်ကနေ endorsement လက်မှတ်ထိုးပေးမဲ့နိုင်ငံရေးသမားဘဝအာနာရှင်ခွင့်ပြုတဲ့လွှတ်တော်ကိုယ်စားလှယ်အာနာရှင်ခွင့်ပြုတဲ့ဝန်ကြီးတနေရာကိုလိုချင်ပြီးတော့အာနာရှင်နဲ့အတူပြည်သူကိုပူးပေါင်းဖိနှိပ်တဲ့ပုံစံမဖြစ်နိုင်ပြီဘူးလား။ဒါဒီအားလုံးဒီကျွန်တော်တို့စဉ်းစားစရာပဲ။အဲ့တော့ UK တပ်ပကြီးကတော့ပြောတယ်ပူတင်ဒီနျူကလ িয়ার သူမကြောက်သူမှရှိရင်သူတုံးကြီးတုံးမှာပဲဒါသူကိစ္စပူတင်ကြောက်တာပြည်တွင်းရပဲသူပြည်သူရယ်ပြည်တွင်းကရုရှားတွေကိုသူကြောက်တယ်အဲ့ရုရှားတွေကရုရှားနိုင်ငံရေးသမားပါမယ်အတိုက်ခံပါမယ်နော်ဟောပြီးတော့သူ့ရဲ့ဗိုလ်ချုပ်တွေလည်းပါမှာပေါ့သူ့ကိုပြန်ဖြုတ်ချနိုင်တာပေါ့သူတို့စကားနားမတောင်းတော့ဘူးပူတင်ကတရားလွန်လာပြီအားလုံးပြက်စီးမယ်ဆိုသူတို့ဖြုတ်ချကြည့်ဖြုတ်ချမှာပေါ့အမေရိကန်မဟုတ်ဘူးနေတိုးမဟုတ်ဘူးလေယူကရိန်းလည်းမဟုတ်ဘူးပြီးတော့အမေရိကန်လို့နေတိုးတို့ယူကရိန်းတို့ကလည်းရုရှားတနင်္ဂနွေလို့ဝင်ရောက်သိမ့်ပိုက်ပြီးတော့ပူတင်ကိုဖြုတ်ချဖို့ဆိုတာစိတ်ကူးတဲ့တောင်ကြီးဖြစ်လည်းမဖြစ်နိုင်ဘူးအဲ့တော့အဖေကဒါကိုကျွန်တော်တို့ကသုံးသပ်လို့ရတယ်အဲ့တော့ကျွန်တော်ထပ်ပြီးတော့ဒုတိယခြေပြန်ကြောပါမယ်ပူတင်ဒီရုရှားလက်နက်အင်အားအသာလူအင်အားအသာပတ်စံအသာနဲ့
ဘူးတိုးတယ်တိုးတဲ့ခါကျတော့ယူကရိန်းဘက်ကလူအင်အားလည်းနေတယ်လက်နက်အင်အားလည်းနေတယ်မိပညာလည်းနေတယ်လက်နက်လည်းနေတဲ့ခါကျတော့ခုခံမနိုင်ဘူးခုခံတယ်ဒါပေမဲ့သူတို့ဘက်ကအင်အားတာလို့မြို့တွေတမျိုးပြီးတမျိုးကြားတယ်အဲ့ဒီချိန်မှာအနောက်နိုင်ငံဘက်ကဆွဲတကြီးနဲ့ပါလုပ်ပြီးတယ်ယူကရိန်းကိုလက်နက်အင်ပထမတစ်အချက်ရုရှားရဲ့လက်နက်ထုတ်လုပ်မှုအင်အားကိုပိတ်ဆို့ဖို့အတွက်ဆက်ရှင်လုပ်တယ်။နည်းပညာတွေဆက်ရှင်လုပ်ဖြစ်တယ်။ဘာလို့လဲ။ရုရှားထုတ်နေတဲ့ဒုံးကျည်တွေအားလုံးဒီအမေရိကန်နည်းပညာအနောက်နိုင်ငံနည်းပညာတွေမှသူသုံးလို့မရအောင်ကုမ္ပဏီရတဲ့ဆင်ပိတ်ဆို့တယ်။ပြီးတော့ပတ်စံအင်အားကိုဖြတ်တော့တယ်။အရင်းမြစ်ကိုဖြတ်တော့တယ်လက်နက်ထပ်ပြီးတော့ထုတ်ဖို့အတွက်အခက်အခဲရှိတယ်။အဲ့ဒီအချိန်မှာနံပါတ်1အချက်ကယူကရိန်းကိုလက်နက်အင်အားပို့ထောက်ပံ့ပေးတယ်။ရုရှားနဲ့ပူတာအောင်လုပ်ပေးတယ်။ယူကရိန်းရဲ့လက်နက်အင်အားပြစ်အားသည်ရုရှားရှိတဲ့အင်အားနဲ့တာအောင်လုပ်ပြီးလေ၃ချက်ရုရှားစစ်တပ်တွေရှေ့တန်းမှာအဆုံးရှုံးအများကြီးနဲ့ယူကရိန်းရဲ့လက်စွမ်းလက်ပြဖို့လူ200ကျော် 3000 နဲ့ဒဏ်ရာရလူ6000ကျော်ဆိုတော့သသိန်းနီးပါးသည်ဖြုံးပြီးအားဖြစ်သွားပြီအဲ့တော့အိန္ဒိယကိုအစားထိုးဖို့တည်းရုရှားပြည်သူတွေကဘယ်သူမှမျိုးချစ်စိတ်တွေနဲ့စိတ်ဓာတ်မရှိဘူးစစ်ထဲလည်းမဝင်ဘူးထွက်ပြေးတာအခုရုရှားကထွက်ပြေးတဲ့လူသသန်းလောက်ရှိနေပြီဒီတပတ်တဲ့အတွင်းမှာပဲလူတစ်သိန်းသုံးသိန်းဘော်ဒါတွေကုန်ရောက်နေပြီထွက်ပြေးကြပြီစစ်တဲဘယ်သူမှမဝင်ကြဘူးအဲ့တော့ရုရှားမှာစစ်တဲမရှိဘူးလက်ကျင်ထားတဲ့လူတွေလည်းမရှိဘူးအခု तू စုဆောင်ရတဲ့လူ तू ဖမ်းဆီးလို့ရတဲ့လူထောင်ရတဲ့လူတွေအားလုံးဒီလူယူနီဖောင်းပို့လိုက်မယ်သုံးရက်စစ်တဲတဲ့ဘယ်ညာဘယ်ညာမောင်းမယ်တနက်ပြစ်တက်လောက်ကို तू လွှတ်ထုတ်လိုက်မှာသွားရှိမှလူရန်တော့တဖိအဲ့လူတွေအားလုံးရုရှားယူကရိန်းနဲ့ပြစ်လို့ရှာဆုံးတာ तू လုံးမို့ तू တတ်မှာမဟုတ်တာကာစစ်ဘိုလ်ချုပ်တွေရဲ့စစ်ရေးဆိုင်ရာဆက်ဆောင်ရေးထောက်လိုက်ရေးသတင်းအချက်လက်လေးညံ့ပြင်းတယ်။အဲ့ဒီချိန်မှာဒီဘက်ကအနောက်နိုင်ငံတွေကယူကရိန်းကိုရုရှားကအဲ့ဒီအသာကနေအောက်ကျလာတဲ့ချိန်မှာယူကရိန်းကအောက်ကျနေရပြီလို့ယူကရိန်းကိုလက်နက်ထောက်ပံ့ပေးတယ်။လက်နက်ချင်းရှင်လို့ရတယ်။ယူကရိန်းကိုစစ်တင်တန်းခေါ်ပေးတယ်။ဂျာမနီနိုင်ငံမှာခေါ်ပြီးပေးတယ်။ UK နိုင်ငံအင်္ဂလန်နိုင်ငံတိကိုယူကရိန်းနိုင်ငံသားတွေစစ်တင်တန်းခေါ်ပေးတယ်။ဥရောပနိုင်ငံတွေမှာစစ်တင်တန်းခေါ်ပေးတယ်။ပစ္စည်းထောက်ပံ့တယ်၊ဤပညာထောက်ပံ့တယ်၊ထောက်လိုက်ရေးတွေထောက်ပံ့တယ်ပြီးတော့စစ်ဘိုလ်နဲ့ပတ်သက်တဲ့ viewer တွေအားလုံးကိုကူညီပေးတယ်။အဲ့တော့ယူကရိန်းကိုကြားခံပြီး NATO နဲ့ UK US ကယူကရိန်းဘက်ကဝိုင်းတိုက်တာ။သူတို့ဒီ physically လူပဲဝင်မတိုက်တာ။အုံနောက်နဲ့ဝင်တိုက်တယ်။လက်နက်နဲ့ဝင်တိုက်တယ်။ငွေနဲ့ဝင်တိုက်တယ်။စိတ်တက်ခွန်အားနဲ့ဝင်တိုက်တယ်။အဲ့ဒီချိန်မှာရုရှားကလက်နက်လည်းနှဲလာတယ်ယူအင်အားလည်းနေလာတယ်စိတ်တက်လည်းကြက်လာတဲ့အချိန်မှာယူကရိန်းကပြန်နိုင်လာတဲ့အတွက်စိတ်တက်လည်းတက်လာလေလက်နက်လည်းရှင်လို့ရလာလေယူအင်အားစီးရင်းနည်းပညာလည်းပိုကောင်းလာတဲ့အချိန်မှာအခုမြို့တွေပြန်သိမ်းလာတယ်အဲကျွန်တော်တို့မှလည်းအတူတူပဲလေအစပိုင်းမှာကျွန်တော်တို့မှဒေါ်လာရေးတပ်ဖွဲ့တွေမှာလက်နက်မပြောနဲ့တွားကြထုတ်တယ်အောင်မရှိဘူးပတ်စံတပြားမှမရှိအကုန်လုံးထွက်ပြေးရတယ်အိုးအိမ်တွေထားပြီးထွက်ပြေးရတာအသင်စဉ်းစားကြည့်ပါဒီလိုဝန်ကြီးဌာန NUG နဲ့အခုလိုငွေအင်အားတွေဖြစ်လာဖို့အသင်ကိုယ်တိုင်လုပ်ဖို့ဆိုတာဖြစ်နိုင်မထင်ဘူးလား။ဦးတချို့တွေပြောနေတယ် NUG ကိုမကြိုက်ဘူး။ဟုတ်ပြီ။ NUG ဖန်တီးသွားတဲ့ပြည်သူရဲ့ထောက်ခံမှုနဲ့သေချာစရာကြီး။ဝန်ကြီးဌာနလည်းမရှိဘူး၊လက်နက်လည်းမရှိဘူး။အတူတချောင်းတော့မရှိဘူး။အဲ့ဒီဘဝကနေပြီးတော့အခုလူတိုင်းလူတိုင်းတော်လိုင်းကြီးလုပ်နေတဲ့လူတိုင်းသူ့တဘောနဲ့သူ့လို့တာဘာဖြစ်လို့သူ့တဘောနဲ့သူ့လို့လဲ။အာနာရှင်ကလိုက်ဖမ်းလို့အာနာရှင်ဘာလို့ तू ကဂျိုရောက်တဲ့လူကနောက်ရောက်တဲ့လူပဲရှိတာဂျိုရောက်တဲ့လူကဂျိုပြီးမြင်တဲ့အတွက်ဂျိုသွားတယ်နောက်လူကတော့လိုက်ဖမ်းလို့လွားတယ်စီရီယယ်လို့လူကလည်းနောက်တော့နေလို့ပြလို့ထွက်ပြေးရတာဘာဖြစ်လို့လဲအာနာရှင်ကဖမ်းတာအာနာရှင်တွေကအဲ့ဒီပြည်သူတွေကိုလက်နက်ကင်အောင်တွန်းပို့လိုက်တာအာနာရှင်တွေကပြည်သူတွေကိုလက်နက်ကင်ပြီးတော်လိုင်းကြီးပြန်လှုပ်ပြီးသူ့ကိုပြန်လဲခုခံအောင်လမ်းကြောင်းကိုဖွင့်ပေးလိုက်တာသူလှုပ်တာအဲ့တော့တပြားမှမရှိဘူးအတူတောင်းတော်မရှိရနေဘောရနေပြီလို့အခုလိုတက်အင်အားတွေဖြစ်လာအောင်ငွေအင်အားတွေဖြစ်လာအောင်ဒီပညာအရာအခုလိုပဇင်းပြချရတဲ့ဟာတွေအစားမနေ့ကပြောရတယ်ရှိပြီတဲ့တနေ့မှာကြည့်ပြီးသားသူတို့မှရှိတယ်တဲ့အဲ့တော့အဲ့ဓာတွေလည်းရှိတယ်အဲ့တော့အဲ့ဓာမျိုးဖြစ်လာဖို့တွေ့အမေရိကန်နဲ့တကမ္ဘာလုံးကယူကရိန်းလောက်မပေးပြီပင်ကျွန်တော်ပြောသလိုဆွေးနွေးကြမယ်ဝန်ကြီးဝန်ကြီးချုပ်မျက်နှာချင်းဆိုင်တွေ့တဲ့အခါကျအကြံဉာဏ်တွေပေးမယ်ကြဘာလုံးမှာရှိတဲ့ပြည်သူတွေကအင်တိုက်အားတိုက်ဘုန်းဆိုလဲလှူလိုက်တာပဲ။ယုတ်သူဆိုလဲဝဲလိုက်တာပဲ။ဗားလက်မဲ့ဆိုလဲဝဲလိုက်တာပဲ။ဒီလက်မဲ့ဆိုလဲဝဲလိုက်ကြတာပဲ။အင်နဲ့အားနဲ့ဝိုင်းပြီးအားပေးကြတဲ့အခါမှာအဲ့ဒီအင်အားကသူတိဆောက်တာ
တိဆောက်တာအဲ့တော့ဒီနေဦးတော်လိုင်းရေးကိုတူးတယောက်တည်းမဟုတ်ဘူးရှစ်သိမြအင်အားနဲ့တိဆောက်ပြီးတော့ဓာကြီးကိုတိဆောက်တဲ့အချိန်မှာဘဲလန်းလုတ်တဲ့အချိန်မှာဒီဘက်ကစိတ်တဲ့အင်အားပို့တာလာတယ်မြေမြေဒီပို့ရလာတယ်ပို့ပြီးအနိုင်ရလာတယ်အချိန်မှာဟိုဘက်ကကြတော့အရှုံးတွေပေါ်လာတယ်ထွက်ပြေးရတဲ့လူတွေပေါ်လာတယ်တိကျတဲ့ဒဏ်ရာမှုတွေဦးတောင်းတဲ့ချီဘယ်နှတောင်းရှိနေပြီဆိုတော့ပေါ်လာတယ်ဒဏ်ရာလူတွေပေါ်လာတဲ့အချိန်မှာအင်အားတာလာတာတာလာတဲ့ခါကျတော့ခုခံစေးရနေပြီတော့တိုက်စစ်ချိန်မောင်းရေးစစ်ကိုပြောင်းလာအဲ့တော့ဒီလိုအနေထားကြီးယူကရိန်းလိုနိုင်ငံတော့ရှစ်လကျော်အခုပြန်လုပ်ယူရတော့ယူကရိန်းကိုရုရှားသိမ်းထားတဲ့နေမီအကုန်လုံးရဲ့20ရံလောက်ပဲပြန်ရသေးတယ်အဲ့လောက်မလွယ်ဘူးအခုကဝင်းသားလက်လာတော့မယ်ကျွန်တော်တို့မှဆိုလဲမိုးရာသီနဲ့ကြုံလိုက်တာအဲ့တော့အချိန်တစ်ခုဆိုတာပြီးကိုပြီးရမှာအဲ့တော့လမ်းကြောင်းတီရာသီဥတုအနေထားဒီကျွန်တော်တို့ဘက်မှာသူတို့ဘက်ကအကြကျွန်တော်တို့ဘက်ကအတက်အဲ့ဒီအတက်ဖြစ်တဲ့အချိန်မှာသူတို့ကစိတ်သက်ရေးရနဲ့မြဲမြံဆိုင်ဆိုင်ပြောလို့ရတယ်ဆိုပြီးတော့ပြည်သူတွေတာမန်ပြည်သူတွေနားမထောင်ရဲအောင်တာမန်ပြည်သူတွေ Facebook မသုံးရဲအောင်လုပ်ပြီးတော့သူတို့ဘက်ကလူတွေက Facebook တွေကနေတက်ပြီးတော့တစ်ဖက်သက်ကြီးပြောချင်တာပြောပြီးတော့ကျွန်တော်တို့တွေကို dialogue မျိုးစုံနဲ့လုပ်ဖို့ကြိုးစားတာဘာဖြစ်လို့လဲကျွန်တော်တို့နိုင်နေတာကူကျွန်တော်တို့ဘက်ကအင်အားတာနေတာကူပြီးတော့ပြည်သူကိုကြောက်တာကူသူကကြောက်လို့ပြည်သူကိုခြောက်ထားတာအဲ့တော့ကိုကအခြောက်ခံထားရတာအမှန်ကိုကဆရာအာနာရှင်တော်ပြည်သူသည်အမိပြည်သူသည်အဓိကပြည်သူသည်အရှင်ဆိုတာအရှင်သခင်ဆိုတာအာနာရှင်တော်သိတယ်ယူကရိန်းသမ္မတဇလန်စကီရဲ့အင်တာဗျူးအရာပူတင်သည်သူပြည်တွင်းကရုရှားပြည်သူတွေကိုပဲကြောက်တာနျူကလ িয়ার နဲ့တောင်မကြောက်ဘူးပြောချင်တာအာနာရှင်တော်ပြည်သူကိုအရှင်သခင်လို့သူကထင်တယ်ကြောက်တယ်ဆိုတော့သူကပြည်သူကသူ့နဲ့တားတယ်အရှင်သခင်ပေါ့အဲ့တော့အာနာရှင်တော်ပြည်သူကိုအရှင်သခင်လို့ထင်သေးတာကျွန်တော်တို့နိုင်ငံရေးသမားတွေကပုံပြီးသတိထားမှာကျွန်တော်ဆိုတာကျွန်တော်မပါပါဘူးညီမနိုင်ငံရေးသမားတွေကိုပြောတာပြည်သူကအရှင်သခင်အဲ့တော့အာနာရှင်ကတော့အဲ့ဒီအရှင်သခင်သူ့ကိုအရှင်သခင်နေရာကိုပြန်ယူမှာသူဒီငါအဲ့ရောက်ငါကဒါအယတ္တစကားပေါ့နော်ငါကအရှင်သခင်ဖြစ်တယ်ဆိုတဲ့ငါဆရာဆိုတဲ့နေရာကိုပြန်ယူမှာဆိုလို့အရှင်သခင်ကိုဆရာခေါ်ရမှာဆိုလို့အဲ့ဒီအရှင်သခင်ကိုဥချိုးထားတဲ့အနေနဲ့ဖန်ဆီးရဲ့နှင်းမှန်းနှိမ့်ဆက်တဲ့ဘဝဖြတ်တဲ့ထောက်သွင်းခြင်းချတဲ့ဒုတိယမဟုတ်သူကသူပဲပါအောင်ထိကက်တန်ရအောင်လုပ်တယ်လူဒီမဟုတ်လူလောကကနေထွက်ခွာသွားအောင်လုပ်လိုက်တယ်ဒါနဲ့သူကထိန်းထားတာဒါတော့သူသိတယ်ပြည်သူကအရှင်သခင်ဆိုတာအဲ့တော့အာနာရှင်စနစ်ပဲပြည်ပြည်ဒီစနစ်ပဲပြည်ပြည်နှစ်ခုလုံးမှာပြည်သူကအရှင်သခင်ဘာလို့လဲဆိုတော့တိုင်းပြည်ရဲ့အချုပ်ချာအာနာရှိတဲ့လူတွေအများစုစုဆောင်နေထိုင်တော့လူအဖွဲ့အစည်းရဲ့ခေါင်းဆောင်နေရာကိုယူမာဖြစ်တဲ့လူဟာအာဏာရှင်စနစ်ပဲဖြစ်ဖြစ်ဒီမိုကရေစီဆိုရှယ်လစ်ပဲဖြစ်ဖြစ်ဒီမိုကရေစီပဲဖြစ်ဖြစ်ပြည်သူကအရှင်သခင်ဆိုတာရှင်းရှင်းလင်းလင်းပေါ်နေပြီအဲ့တော့ပြည်သူကအရှင်သခင်ဖြစ်တဲ့အတွက်အဲ့ဒီပြည်သူတွေကိုအကြောက်တရားနဲ့ခြောက်ပြီးဖိထားပြီးရွတ်တော့ပွဲအတုလုပ်ပြီးပြည်သူတွေကပဲသဘောတူတရားရောင်ကဘာပေါ်မှာသူဒီပြည်သူရွေးချယ်ထားတဲ့တရားဝင်အစိုးရသမရဆိုပြီးကြီးညာခြင်းလို့သူရေကောက်ပွဲအတုလုံးမှာအဲ့ဒီသူရေကောက်ပွဲအတုလုံးပြီးသူကိုယ်သူအာနာဘိသိက်ခံမဲ့အခမ်းအနားမှာကိုပြီးနိုင်ငံရေးပါတီတွေနဲ့ပူးပေါင်းပါဝင်ပေးတဲ့လူတွေစီးပွားရေးသမားတွေဝန်ထမ်းတွေကအာနာရှင်ပဲပေါ့အဲ့တော့ကိုဒီကိုရဲ့ပြောဆိုမှုတွေကိုရဲ့လုပ်ရက်တွေကိုရဲ့ရက်တီချက်တွေယနေ့ရက်တီချက်တွေကကိုကိုတိုင်အာနာရှင်ဖြစ်နေပြီးတော့ဒီမိုကရေစီကိုလိုချင်ပါတယ်မြန်မာနိုင်ငံငြိမ်းချမ်းအောင်လုပ်နေပါတယ်ဆိုပြီးပြောနေခြင်းသည်အဓိပ္ပာယ်ရှိရလားအာဏာရှင်ရှိနေရင်ပြည်သူကိုဖိနှိပ်မယ်ပြည်သူကိုကြောက်တာကိုမြန်မာပြည်ပို့ပြီးတော့ပဋိပက္ခဖြစ်မယ်လူတွေပို့ပြီးဆင်းရဲဒုက္ခရောက်မယ်အဲ့တော့လူတွေပို့ပြီးဆင်းရဲဒုက္ခရောက်အောင်လူတွေအိမ်တွေမိဖို့ရှုပ်အောင်လင်မြန်ပေါ်ရနေဘိုးဘိုးကျဲတဲ့လူကိုကိုကအားပေးပြီးသူ့ကိုတရားဝင်သမရအဖြစ်
အသက်သွေးမဲ့ဒီရွေးကောက်ပွဲကိုဝင်ပြိုင်နေပြီးတော့မမပြေအတွက်ပြည်သူတွေအတွက်နိုင်ငံရေးလုပ်နေပါတယ်ပြည်သူတွေအတွက်စီးပွားရေးလုပ်နေပါတယ်ပြည်သူတွေအတွက်ဝန်ထမ်းလုပ်နေပါတယ်ဆိုတဲ့လူတွေဟာအနာရှင်တွေမဟုတ်ပြီဘူးလားအဲ့တော့အဲ့ဒီအနာရှင်တွေရဲ့အရှင်သခင်ဖြစ်တဲ့ပြည်သူကကိုကိုကိုအရှင်သခင်မှန်သိတဲ့အတွက်အရှင်သခင်နေရာကိုရဖို့အတွက်ကိုဒီဥစ조사နေကြတဲ့လူတွေရက်တည်နေကြတဲ့မေဦးတော်လာရေးဘက်တော်သားတွေကမမှန်နေပြီဘူးလားကိုကကိုကိုကိုအရှင်သခင်သိဖြစ်မှန်သိသွားပြီအဲ့တော့အရှင်သခင်မသိမှန်သိသွားတဲ့မေဦးတော်လာရေးဘက်တော်သား NGO ရေးဖြစ်ဖြစ်ဥကျွန်တော်တို့ထောက်ခံနေတဲ့ပြည်သူတွေပဲဖြစ်ဖြစ် BDF ပဲဖြစ်အဲ့ဒါတွေအားလုံးဒီကိုအရှင်သခင်မှန်ဖြစ်သွားတဲ့အတွက်အရှင်သခင်ကအမိတ်ပေးတာကိုပဲနားထောင်ရမှာကိုကိုအရှင်သခင်ကကိုယ့်ကိုလာပြီးအမိတ်ပေးနေတာကိုတို့ဗီဇာပေးမှရမှာမတော်ဘူးတို့စီးပွားရေးလုပ်ခိုင်းမှခွင့်ပြုမှမလုပ်ဘူးတို့အုပ်ချုပ်မှចောင်းတက်ခိုင်းမှမတက်ဘူးဆိုတော့ကိုယ့်ရဲ့အရှင်သခင်ကိုဖြစ်ချင်တာကိုဖြစ်အောင်လုပ်ပြီးအဲ့ဒီအာနာအဲ့ဒီအခုလက်နဲ့ယူထားတဲ့လူကကိုယ့်ကိုဒူးထောင်ရမဲ့လူတွေကိုဒူးထောင်အောင်လုပ်နေတဲ့လူကမှန်နေတာလားဒါစဉ်းစားစရာပဲတော့စဉ်းစားစရာပဲကိုကကျွန်တော်တို့ငွေဦးတော်လိုင်းရေးနေဦးအမှန်တရားဘက်တော်သားတွေကကိုကိုကိုအရှင်သခင်ဖြစ်မှန်သိလို့သူတို့မတရားလုပ်တာကိုမခံလားကိုကသူတို့ကိုခိုင်းနေတာသူတို့ကအဲ့လိုမခိုင်းနဲ့ကိုကိုလာဖိနေပြီးတော့ပြောချင်တာကအရှင်သခင်ကိုလာစော်ကားနေတဲ့အတွက်ကျွန်တော်တို့ကပြန်လည်ပြီးတော့အဲ့ဒီအရှင်သခင်နေရာရဖို့လုပ်နေတာကိုခါမှန်နေတာလားအဲ့ဒီအာနာရှင်တွေကပြည်သူတွေကိုဖိနှိပ်ပြီးတော့သူ့ကိုယ်သူတရားဝင်ပြည်သူကသဘောတူပါတယ်ပြည်သူကထောက်ခံပါတယ်ပြည်သူကကြည်ပြုပါတယ်ပြည်သူကပုံမှန်လုပ်နေပါတယ်စီးပွားရေးလုပ်နေပါတယ်ရုံးနေသွားနေပါတယ်ကျောင်းနေသွားနေပုံမှန်နေတာဖြစ်နေတာကိုပူပေါင်းပါဝင်နေတဲ့နိုင်ငံရေးသမားတွေ EEERO လို့ခေါ်တဲ့တိုင်းသားလက်နက်ကိုင်ဖွဲ့စည်းနေတိုင်းသားခေါင်းဆောင်တွေတိုင်းကိုင်နိုင်ငံသားပါတီတွေစီးပွားရေးလုပ်ငန်းရှင်တွေဝန်ထမ်းတွေအာနာရှင်တွေပဲလားအာနာရှင်နဲ့ပူးပေါင်းနေတဲ့လူတွေပဲလားအဲ့လူတွေကပြည်သူအတွက်လုပ်နေတာလားသူကသူအရှင်သခင်ရှိတဲ့ပြည်သူအတွက်လုပ်တယ်ဆိုအဲ့ဒီအရှင်သခင်ဒီဘက်ကအတူတူပါယက်တည်ရမှာလीဒါဒီယနေ့မြန်မာနိုင်ငံကြီးပဲဒါဆိုရင်ကျွန်တော်တို့ဘယ်နေရာရောက်နေပြီလဲယူကရိန်းတိုင်းပဲသူတို့ဘက်ကစိတ်တည့်ရည်ဟာကြာဆုံးနေပြီသူတို့ဘက်ကလူငယ်လက်နဲ့အင်ဟာပြုတ်ခွဲနေတဲ့အချိန်မှာကျွန်တော်တို့ဘက်ကစိတ်တည့်ရည်ရသာကြီးတယ်ကျွန်တော်တို့ဘက်ကပုံပြီးစုဆောင်လာတဲ့လူရင်းဟာလက်နေရအသာကြီးတယ်နေပညာအသာကြီးတယ်ဥရောပသမဂ္ဂလိုဥရောပလွှတ်တော်အမတ်တွေက NGO အစိုးရကိုအသိမှတ်ပြုပြီးပေါ့အာဆီယံဝန်တော်တောင်းဆိုနေတဲ့အဆင့်ရောက်နေပြီဒါကြောင့်ဒီနေ့ပေးခြင်းတဲ့ message ဒီပူတင်ဒီရုရှားပြည်သူကိုပဲကြောက်တယ်นิวเคลียร์လက်နက်ကိုတော့မကြောက်ဘူး။ तू လည်းသုံးဖို့ဝင်လေးမှမဟုတ်ဘူး။ဒါသူ့ကိစ္စအဲ့။အာနာရှင်ဒီပြည်သူကိုကြောက်တာ။ပြည်သူကိုကြောက်လို့ခြောက်ထားတာ။အဲ့တော့ခြောက်တာကိုလက်မခံတဲ့တော်လည်ရေးဘက်တော်သားတွေကကိုယ့်ကိုယ်ကိုအရှင်သခင်နေရာကိုဝင်ယူပြီးတော့ရက်တည်နေတာ။တချို့သောသူများကတော့အာနာရှင်နဲ့အတူရက်တည်နေတာ။ဒါလေးကိုမိမောင်းထုတ်ပြလိုက်ရပါတယ်ဒါလေးကိုမိမောင်းထုတ်ပြလိုက်ရပါတယ်အာနာရှင်ပူတင်သည်နျူကလ িয়ার လက်နက်တော်မကြောက်ပါဘူးတဲ့သူကြောက်တာရုရှားပြည်သူတွေပါတဲ့ဂျီဒွင်းကိုကြောက်တာတဲ့သမရဇလန်စကီရဲ့နှုတ်ထွက်စကားကိုဝင်ရပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်